အားလုံးမင်္ဂလာပါခင်ဗျာမြန်မာဂေါ့စတိုရီ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးဆရာအကဆော်ရေးသားထားတဲ့မုတ်ဆိုးကြီးတောကျော်ပဝင်သောတင်းခွဲဝက်တောင်းဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါသေးခင်ဗျာမိုးရွာသည်ကုန်လူဝီဖြစ်တော့လဲရိုးမပေါ်မှာတော့မိုးကလည်းအုံဆိုင်လျက်ရှိပါတယ်ဥတုရာသီတောမီဆိုတဲ့စကားပုံအတိုင်းနတ်ဆိုင်ထူထဲလာတဲ့ရိုးမတော်ကြီးအနီးဒေသများမှာတော့ရာသီဥတုကလည်းမိုးဆိုရင်လည်းမိုးအလျောက်စောင်းပြိုင်လည်းစောင်းရာသီကိုအပီပီသားသာခံစားရပါတယ်အခုလည်းသတင်းကြွခဲ့ပြီဆိုတော့လေမိုးသားတိမ်လေးတချို့ကတော့ရိုးမတောင်တန်းကြီးပေါ်မှာလွှမ်းခြုံထားလျက်ရှိပါတယ်ဥတော်ကျော်တယောက်ကလည်းမိုးပေါ်ကိုတစ်ချက်မော့ကြည့်လိုက်ပြီးတောအတွင်းထဲကိုခက်မြင်မြင်လှမ်းသွားလိုက်ပါတယ်မကြာခင်မှာတော့ဝယုံတစ်ခုအနီးကနေလှုပ်ရှားတဲ့ကြားရတယ်တစီစီတီအီနဲ့အော်တန်များကိုလည်းကြားလိုက်ရတာမို့လို့တောဝက်များပင်ဖြစ်လိမ့်မယ်လို့တွေးလိုက်ပြီးဥတော်ကျော်ကလည်းတောဝက်သာပြစ်ခတ်တော်မယ်လို့တွေးလိုက်ပြီးတော့ထိုနေရာကိုအသာချင်းကပ်ခဲ့ပါတယ်အခုရာသီဥတုအခြေအနေရတော့မကြခင်မှာပင်မိုးရွာသွန်းတော်မှာမောင်းလေဥတော်ကျော်တယောက်ကတော့တွေ့တဲ့တားကောင်သာပြစ်ခတ်ပြီးရွာထဲကိုပြန်ရံအတွက်ဆုံးဖြတ်လိုက်ခြင်းပဲဖြစ်ပါတယ်မိုးရွာတဲ့အခါမှာဥတော်ကျော်တို့လိုမုတ်ဆိုးများအဖို့ကလည်းအလွန်အခက်တွေ့လာတယ်လीတောရလာရခက်ခဲသည့်အရာကြောင်းမိုးရွာရင်တချို့တားကောင်များကလည်းသူတို့နေထိုင်ရာကျင်းအတိုက်ထဲမှာပုံအောင်နေတဲ့တရားကြောင်းလေးဖြစ်ပါတယ်ဘုရားဆိုတာကတော့ရမ်းမုံများရေးဆိုပြီးတော့တနက်မီးမပေါက်ခြင်းလीအဲဒါကြောင့်လေဥတော်ကျော်ကတော့မိုးရွာဒီမှာတောလဲလေးမရှိဘဲနဲ့မိုးများရင်လည်းအိမ်မတွင်သာငိန်ကုန်းလျက်ရှိနေသည်ရလဲရှိတဲ့ဟင်းလျာ၆ချမ်းများနဲ့သာဝမ်းဖြည့်နေရပါတယ်ပြီးခဲ့တဲ့ရက်များတွင်မှရုံးမပေါ်မှာလည်းမိုးများဆွေလျက်တပတ်ခန့်ကြာအောင်ရွာသွန်းခဲ့တာမို့လို့ဥတော်ကျော်တောမလဲပြက်အိမ်မှာရှိတဲ့အသားကြောင်များနဲ့ပင်ဝမ်းဖြည့်နေရတာလေအခုမနက်ပိုင်းတော့ထူးထူးဆန်းဆန်းနေပူတာမို့လို့လေအသားစိတ်မဆားရတာကြာခဲ့ပြီဖြစ်တာကြောင့်လေတနက်ထမ်းပြီးတော့လေတောလဲခဲ့ခြင်းဖြစ်ပါတယ်သို့တော်လည်းကံမကောင်းနေပင်မိုးမတည့်သေးဘူးမိုးရိပ်ကလည်းတန်းလာပြီလေတောဘက်ဥကလည်းဝယုံတော်အနီးမှာပြေးလွှားနေကြတာပေါ့ထိုဝယုံကလည်းထီးဝါယုံလို့ခေါ်တဲ့ဝယုံတစ်မျိုးဖြစ်တယ်လေထိုဝါမျိုးကလည်းတခြားဝါများကဲ့သို့မိုးဥမိုးလယ်မှာမြင့်အဆို့မထွက်ဖဲနဲ့မိုးနှောင်းကာလမှာမြင့်အဆို့ထွက်တတ်တယ်ထွက်တဲ့မြင့်ဆို့များလည်းအလွန်သေးငယ်ပြီးတော့ရှည်မျောမျောရှိတယ်လေသို့တော်လည်းထိုဝါရဲ့မြင့်ဆို့ကတော့တခြားဝါများထက်ပင်ပိုချိုပြီးတော့လည်းအစိမ့်အရသာပိုလေးတယ်ထိုကဲ့သို့မြင့်မျိုးကတော့တောဝယ်များပင်မကလူများပါနှစ်သက်ကြတယ်လေအထိုဝယုံပင်ကလည်းတောနဲ့အတွင်းထဲမှာရှိတာမို့လို့လူသူရောက်ပေါက်နေနေတာကြောင့်မြင့်ဆို့များကြံနေကြခြင်းဖြစ်နိုင်ပါတယ်တောဝယ်များလည်းများသောအားဖြင့်အုပ်စုဖွဲ့ပြီးနေတတ်လေရှိတယ်တောဘအုပ်ကတော့အဆွဲကောင်းကောင်းရှိတဲ့ဝတ်ထီးတစ်ကောင်ကဥဆောင်နေလေ။ဝတ်အုပ်ထဲမှာတခြားဝတ်ထီးများနေပါပြီ။အများစုကတော့ဝမ်းမများနဲ့ဝတ်သားပေါက်လေးများဖြစ်ကြတယ်။တောဘတအုပ်လုံးကလည်းတောဝတ်ထီးရဲ့ဥဆောင်မှုအနောက်ကမှနေထိုင်ကြပါတယ်။ထိုဝတ်ထီးကပြင်းရင်လည်းတအုပ်လုံးကလိုက်ပြေးတတ်တယ်လို့ထိုဝတ်ထီးကရံပြူသူအားပြေးထိုးတဲ့ခါမှလည်းတခြားဝတ်များကပါလိုက်ပြီးတော့ပြေးထိုးတတ်ကြတယ်။တောဘတအုပ်မှလည်း9កောင်10កောင်နေစပြီးတော့အကောင်20 30ခန့်ရှိပါတယ်။တောဝတ်များအတွက်လည်းအစာရေစာပေါများတဲ့နေထိုင်ကျက်စားတဲ့သဘာဝကောင်းရင်တော့တောဘအုပ်တွင်းမှလည်းအကောင်ကြီးကရာနဲ့ချီပြီးရှိနေနေလေ။သို့တော်လေတောဘဆိုတဲ့အတိုင်းအလွန်ရမ်းဆိုင်ကြမ်းကြုတ်တယ်။တောဘအုပ်ကတော့တားကောင်ဖြစ်စေ၊ရံပြုတ်သူဖြစ်စေတွေ့ရင်တော့ထွက်ပြေးသည့်ထက်လည်းအုပ်စုလိုက်ပြေးလာပြီးတော့တိုက်ခိုက်တတ်ကြတာ။အဲဒါကြောင့်လေတောတက်တဲ့လူများကတော့တောဘများကိုအထူးသတိထားရတယ်လေ။တောဘအုပ်နဲ့တွေ့ရင်လည်းဝေဝေးရနေရှောင်ကွင်းပြီးတော့သွားရတယ်။တောဘအုပ်နဲ့ပပင်းတိုးတဲ့ခါမှလည်းအပြေးမြန်မှလွတ်တာ။တောဘကြောင့်လေအသက်သေးဆုံးသွားတဲ့သူတွေလည်းတပုံတပင်းရှိတယ်လေ။တောဘကတော့တမန်အားဖြင့်လူတစ်ယောက်ထက်အရက်ပုတဲ့အတွက်လေလူတအုပ်ကိုအဆွဲနဲ့ပတ်ရင်လည်းပေါင်ချရောအုပ်ပန်းကသာထိတတ်တယ်။သို့တော်လေလူတယောက်လဲကြတော့တဲ့အခါမှသာမြေမှာလှိမ့်ပြီးတော့ထိုးပတ်တတာဝမ်မများထမ်းမှလည်းအဆွေများမရှိကြတော့လေဥကောင်းချွန်ချွန်နဲ့တိုးပေးတဲ့ဒဏ်အားလဲတစ်တုံးတစ်ချောင်းများနဲ့ရိုင်းနှက်တဲ့ကဲ့သို့နာကျင်တတ်တယ်လေတချို့ဝက်များကလည်းကိုလုံးနဲ့တွန်းတိုက်ကြပြီးတက်ဖီတက်သေးတာဥတော်ကျတို့လိုမုတ်ဆိုးများကတော့တောဝက်တွင်ပြောကြတယ်လေတနက်ကိုအသင့်ပြင်းဝယုံပင်နာကိုကတ်တဲ့အခါမှတော့တောဝက်များကလည်းမြစ်ဆို့စားတော့နေကြမြစ်ဆို့များကလည်းစားတော့ရေကုံတလောက်ဖြစ်တဲ့အခါမှဝါပင်အမှုများကိုကိုက်ဖြတ်ပြီးစားတော့ကြတယ်တောဝက်အုပ်ရှိတာကြောင့်ဝယုံတဝိုက်မှလည်းဘွက်ပေါက်လျက်ရှိတယ်လေတချို့ဝတ်ထီးများကလည်းဝယုံအနီးရတစ်ပင်များကိုအစွဲနဲ့ထိုးလူကြီးပေါင်လုံးလက်မောင်းလုံးခန့်ရှိတဲ့အပင်များကလည်းတောဝက်ထိုးရများနဲ့ပွားထားနေတောဝက်များထိုးကဲ့သို့ပြုလုပ်ရခြင်းကလည်းအစွဲသွေးခြင်းသဘောဖြစ်ပါတယ်တစ်ပင်ပင်စီနဲ့ပုတ်တိုက်ရမှာအစွဲများခြုံတက်နေစဉ်ရန်အတွက်ပြုလုပ်ကြခြင်းလည်းဖြစ်တယ်လေဥတော်ကျော်ကလည်းပြေကွင်းမတော်ဘူးလေဝယုံမေအောက်မှာတောဝက်များပြန့်ကျဲနေတာကြောင့်အဲ့ဒါနဲ့ပဲကုန်းမြစ်တစ်ခုပေါ်ကိုတက်ပြီးတော့မုတ်ဆိုးထိုင်ထိုင်ချတနက်ကိုလည်းအစင်းသင့်ချိန်ရွယ်ထားလိုက်ပါတယ်ဥတော်ကျော်ကအတန်ပေးလိုက်တဲ့အခါမှာတော့တောဝက်အုပ်ကလည်းခေါင်းထောင်ကြည့်ကြတယ်ပြီးတော့အတန်ကြာမြတ်ငြိမ်သက်နေတာလေအရာတော့တောဝက်အုပ်ကိုဥဆောင်တဲ့ဝတ်ထီးရဲ့လှုပ်ရှားမှုကိုစောင့်နေကြခြင်းပဲဖြစ်တယ်။အဲဒီနောက်မှာဝယုံရဲ့နောက်ကွယ်ကနေတောဝက်ထီးတကောင်လည်းအပြေးထွက်လာတာ။ကုန်းမြစ်ပေါ်မှာထိုင်နေတဲ့ဥတော်ကျော်ကိုမော့ကြည့်ပြီးတဲ့နောက်မှာတော့ဝတ်ထီးကလည်းနောက်ခြေကိုမြေကြီးပေါ်မှာယက်လိုက်ပါတယ်။လာစမ်းပါကွာလာစမ်းပါ။ဝတ်ထီးရဲ့အဆွဲကလည်းလက်ငါးတိခန့်ရှိမယ်ထင်ရပြီးတော့အပေါ်ကိုခြုံပြီးကော့လန်နေတာ။အဲတစ်ပင်ပင်စီများကိုထိုးထားတာမလို့လေဝတ်ဆွဲကလည်းပြောင်လဲပြီးတော့ခြုံမြနေတာလေ။အဲဝတ်ထီးကလည်းအတန်တစ်ခုပေးလိုက်ပြီးတဲ့နောက်မှာတောင်ငုံအပေါ်ကိုပြေးတက်ထိုအတန်ကတော့တောဝက်အုပ်အားရန်သူကိုတိုက်ခိုက်ရန်အမိန်ပေးတဲ့အတန်ဖြစ်ပါတယ်။ဝက်ကောင်းဆောင်ရဲ့အမိန်တန်ကိုကြားရတာမို့လို့ဝက်အုပ်အတွင်းကနေဝက်ထီးဝက်မများကလည်းခေါင်းဆောင်နောက်ကိုပြေးလိုက်သွားကြတယ်။ဝ
我阿公看西的我庙有上米多，都我提下来，先生我你别来。我到就话来，托我提下我讲，对下清汤米的哩。公面包别的进皮大将来，都不搞到，听得老没面。托边来，我到就趁我单单慢慢别来了将来，别管人心里呢。啊，老家八卦，太多老家人了。我到就话来，也有来这里，没交给嘛，都我欧家来，我到就来。虽然那谁看过有的看嘛着，而里头嘛，我到就话来，等那忙活了过飘出来的。我到就趁我别来嘞，都我提下来，既然跟阿将来，那个准备比庙的多比着。工商等人生比小家多吧的，土卡嘛，脑壳来了的多外面来一点多来的，有多久了没得一来比着，叫么破等人的熬来的卡嘛着，现在多外面来叫人比出比工了，有多久也熬等我叫人拿车，都说也我熬工商得表多的有嘞，不比叫人多钱撇吧的，我用边立马来多外熬个着，可是我来养的比你了的，有多久了得七老表来比着，当上等生了个，当上熬起嘛着多外提下来三三一来叫你比撇吧的，有多久了我提有几比着慢几来的，好。阿哥阿罗奶奶对了呗，龙总是了背的臭死不？我到就话嘞，抽多块酒，拍月面的碰偶，你也买大个啤酒，药物变哪个吧的？就要买杯药大的有可啤酒，我产品代价人撇的。得到嘞药物没有开嘛，破箱的留着做了，我买的讲水啤酒当某得了了，免来的哩。好，喊叫了呗，破箱的，没弄把那漏着来过。啊，就都多块十泡木路边，哎，我当米糊着嘞，哪个？我到就话嘞，破箱水了嘞，我买有几啤酒。他那没我妈哟，谁没拿过？哦，谁拿那些东西老稀奇，我都叫伊。我妈面嘞没来得钱，你喏对面生的呀嘛，我都叫嘞没面来没钱，撇吧嘞。不像嘞，他那我都叫，都我的陪他洗嘞呀，洗吧我包了。可那张嘛，我都我到那对比着，我提的讲也给的了。好，喊叫老婆呀，他说叫到二里八股来去。哎，我嘞喊叫到老婆，没弄别那卡，我外国完全被家长管，我没弄到我的主要没。阿里路呢，破山路路的走下来，我妈有水，当某拾的拉开吧的。哎，我用的裤衣尼玛的，我妈有那边嘛，就看看其他边。我被面呢，亲娘他来这里，偷偷比老先生来，都罗也嘛着，我没有的，都我没有的，留靠的。没来钱呢，悠悠因为我妈有着，到这呢嘛他给，都我提面呢来对手比着没来家来的。阿里那嘛，我妈有多边靠那边，因嘛什么？偷我妈呢包来的，我可里面来，都我呢因为我呢帮拾他那么路嘞，阿达手票比着都没有啥讲的。哎，没我个都来，是么样？靠么处？阿咱们表呗。到我个都来，阿咱妈妈阿爷处处毛铺嘞。哎，土我没有着，啥没有路可讲。阿土这边到那回来，没有你流浪啥路了？土我这边到我路表边了，穷极边了，啥都得加了哩。不像俺来土个都到我个没有没法拉的，我包苗。来那点边了，没有那你的解药苗，多要养车比稳稳漂亮的都来骗的。我没有人来对着么来有哩。爷爷中了，哥我妈也亲牛地阿没，哎，到来龙阿没。多龙呢？说了咯，多对呢嘛，家家的开多。大沙堆上面面沙沙么细嘛嘞，压了嘞。么后面呢，古茶街的我妈咯，都面沙撇多嘛。多到嘞，浦县呢，东里家看嘞，多外没有不多么路嘞，钱里有拿来呢。我妈后来运用的库嘛，起比着，我的龙口撇比着，五多脚别开开的，多外提有嘞，全部多对呢，你新个吧嘞。多外压了了将五多脚的要过来，东里也看钱人你了不？多外刚我撇比着嘞，大沙金家的有大面为钱养车比。都过来嘞，啥都要人做嘞，我到前屋头屋代表嘞。今天咱们要弥补我这些妈妈点茶来吧。你刚刚不是要的有路吗？桥梁那一道嘞，一块路没见地的没路嘞，这打点下来嘞。这点茶嘞，当年嘞桥梁茶嘞，咱们嘞也打挂了。这点茶嘞，打着七千桥队多了没赔呢，桥队人做嘞特别肯加辣椒。你爱包龙呢，奶奶洗的。你要的你先别呢，桥梁茶嘞，咱们着，阿达秋着，你爱包多少嘞？沙岗那边嘞哩，哎，都到嘞这点的撇水，桥坎的撇水。有多少铺啊？到土家门里屋里，毛手不在皮大将来，阿大皮人陪大毛手来杀人，省得没。老爷你来干嘛着？他们杀到边头，恩西嘛，谁的种怕你来吧？后期嘛着，浦县第二个楼，炒酒炒酒呢，原来两马不嘛，两小多了，免来。有多少来土山多了，将浦县两边了，但又来吧？嘿，浦县，阿皮大龙哥，浦县来有多少也欠的高，东风来比欠对呢，稳个吧？浦县也吃了几来养干的，阿表姐那不屋里呀？浦县来乌多叫尼玛谈来比，这些泥牛来吧嘞！我听那罗民多来多人呢，这苦苦撇开比听呢。后头我表多外多米云呢，撇大表，阿表在忙过。走路后头你也长他个的，我嘛有那样的多可家的。我嘛也走路面了，叔叔我那个二大表，走路来都也就多票大包。阿里前我提的讲要了大表，我提下来找到个鸡了。走路来有的也没路，俺好比眼睛里那里。阿里我提下来就个别比了八大表。就个上岗路阿爸们看见了，就个白大们提着嘞，都白几年就帮上车来的。阿库明年带卖表，阿都把那嘞留下来，奶奶偷家偷那别家了嘛，多嘞变稳多了。有多久嘞？破箱表收了，我拿上你奶奶。
ဟုတ်ပြီကွာမင်းတို့ဝတ်တောင်းကြီးနဲ့တွေ့ခဲ့တာဖြစ်မယ်အဖြစ်နိုင်နေဗျဒါနဲ့ဝတ်တောင်းဆိုတာဝတ်တီကိုခေါ်တာပဲမလားဒီဝတ်တီကတော့ဝတ်တီပဲကွာဒါပေမဲ့တင်းကွဲဝတ်ပေါ့ကွာဥတော်ကျော်ရဲ့စကားကိုကြတော့ဖိုးရှင်းရလဲအံ့ဩတော်တာပေါ့တင်းကွဲဝတ်တယ်လားအေးဒီလိုကွာတော့ဝတ်တွေအုပ်စုဖွဲ့ပြီးတော့နေတတ်တာကိုမင်းတို့လည်းသိမှာပဲအဲတော့ဝတ်အုပ်ကိုဝတ်တီကြီးတွေ
ရင်တော့တောဘအုပ်ကိုခေါင်းဆောင်ခဲ့တဲ့တောဘကြီးတွေကရှုံးနေသွားတဲ့ခါမှာဝက်အုပ်ကိုဥမဆောင်နိုင်တော့ပဲဝက်အုပ်ထဲကနေလဲထွက်ပေးလိုက်ရတယ်ဒီလိုဝက်မျိုးကိုတော့ဝက်တောင်းလို့ခေါ်တာဟိဩအခုမှပဲကျုပ်တို့လဲရှင်းသွားတယ်ဗျို့အေးတချို့ဝက်တောင်းကြီးတွေဆိုရင်အသက်တွေကြီးလွန်းလို့အစွဲတွေတောင်လိတ်နေတာအဲမွေးတဲ့ဝက်နဲ့မတူတာကလဲတောဝက်တွေကတစ်နှစ်ပတ်လုံးမျိုးပွားနိုင်တယ်ပိုဆိုးတာဝက်တောင်းကြီးတွေဆိုရင်တင်းကွဲနေတာဆိုတော့ဝက်မှတွေ့ရင်လဲမနေနိုင်ဘူးပေါ့ကွာအေးအဲ့ဒီမှာမင်းရဲ့ဝက်မှနဲ့တွေ့တာဖြစ်လိမ့်မယ်အဟုတ်မယ်ဗျို့ကျုပ်တို့လည်းအရင်ခောက်တရားဒါမျိုးတော့မကြုံဘူးပါဘူးအမင်းတွေ့ခဲ့တဲ့ဝက်တောင်းကြီးပုံစံပြောစမ်းပါဦးအဲ့တော့ဦးတော်ကျော်ပြောသလိုပါပဲဝက်ဆွေကြီးတွေကတော့ကော့ပြီးတော့ပြန်ပြီးခွေနေတာဗျအကောင်တော့ခက်ကြီးကြီးပဲဗျို့ပြီးတော့ခေါင်းနဲ့ကြောကုန်းလျှောက်မှာဝက်မွှေးကြမ်းကြမ်းကြီးတွေကလည်းထောင်ထနေတာလှန်တဲ့ပြည့်ဒုံးနဲ့ပေါက်တာတောင်ဘာမှမဖြစ်ဘူးဦးတော်ကျော်တယောက်ကလည်းဖိုးရှန်ပြောတဲ့စကားကိုနားထောင်ပြီးတော့ဖိုးရှန်မင်းစီမှာဝက်မှရှိသေးလားကွာဟာကျုပ်ဝက်မှတော့ပြန်မလွတ်တော့ဘူးဗျအဲ့ဒီနေရာတိုင်းဖြုတ်လာခဲ့ပြီဒါနဲ့ဦးတော်ကျော်ဝက်မကိုဘာလို့မလုပ်လဲဘာလို့ရမလဲကွာငါလဲမင်းလိုတော့ဝက်မြှုပ်မလို့ပေါ့ပြီးရင်မင်းတွေ့ခဲ့တဲ့ဝက်တောင်းကြီးကိုလည်းပြစ်ချင်တာအဲ့ဒီတော့မှဖိုးရှမ်းမျက်လုံးကလည်းအယောင်နေလက်သွားတာလေအဒါဆိုရင်တော့ကျုပ်စီမှာတော့ဝက်မမရှိတော့ရွှေကြီးနားရွာဘက်မှာတော့ကျုပ်တင်ငယ်ချင်းရဲ့ဝက်မရှိတော့သေးတယ်ဗျကျုပ်ရောက်အောင်သွားတောင်းပေးမယ်ဗျဟာအေးဒါနဲ့မင်းခြေတော့နာနေရဆိုတော့ဖြစ်ပါ့မဟုတ်ဖြစ်ပါတယ်ဗျကျုပ်ညီကိုသွားတောင်းခိုင်းလိုက်ဖိုးရှမ်းပြောတဲ့အတိုင်းထုံနေညနေမှာတော့ဖိုးရှမ်းရဲ့ညီကလည်းဝက်မကြီးတကောင်ကိုယူဆောင်လာပါတယ်ဦးတော်ကျော်ကလည်းနောက်တနေ့မှာတောတက်ရန်ပြင်ဆင်တနက်ကိုအသင့်ပြင်ဆင်ပြီးတဲ့နောက်မှာဝက်မကြီးကိုဆွဲတော်တဲ့ကိုဝင်ခဲ့ဖိုးရှမ်းကလည်းလှန်တဲ့ချောင်းကိုတောင်မွေးကဲ့သို့ထောက်ပြီးတော့လိုက်လာတာပေါ့ဖိုးရှမ်းရမင်းကလည်းခြေတော့ကထော်ကျိုးကြီးနဲ့နေခဲ့စမ်းပါအာမဟုတ်တာဦးတော်ကျော်ရကျုပ်လည်းဦးတော်ကျော်စီကနေပညာတွေလိုချင်လို့အေးကွာဒါဆိုလေလိုက်ခဲ့တော့မင်းငါစကားကိုတော့နားထောင်အောင်နော်ဖိုးရှမ်းကလည်းခေါင်းညှိလိုက်တာကြောင့်သူတို့နှစ်ဦးနဲ့ရွာသား၃-၄ယောက်တို့ကတော့ရိုးမအတွင်းထဲကိုတက်ခဲ့ပါလေဟာဟောဒီမှာအဲ့ဒီဝက်ရဲ့ခြေရပဲကွာခြေရတွေကနက်နက်ကြီးဆိုတော့တော်တော်ကြီးတဲ့အကောင်ကြီးပဲဖြစ်အနည်းဆုံးတော့အချိန်80လောက်တော့အသာလေးပဲဟိ။ဒါကျုံးနဲ့တွေ့ခဲ့တဲ့ဝက်တောင်းကြီးနေမှာ။အေးပေါ့ကွာ။ကဲရော့။မင်းရဲ့ကွာမဟုတ်ဟော့ဟိုကဝေယုံမှာချီထားလိုက်စမ်းကွာ။ငါတို့ကတော့ဟိုဘက်ကကြက်ခတ်ဝေယုံနားကနေစောင့်ကြမယ်။ရွာသားတအူးကလည်းဝမ်းမကြီးကိုကျုံးနဲ့ချီဆွဲပြီးတော့ဝေယုံမှာချီနှောင်လိုက်ပါလေ။အဲ့ဒီနောက်ကြက်ခတ်ဝေယုံအောက်မှာနှစ်ယောက်သားလည်းထိုင်ကြတယ်။ဦးတော်ကျော်ကတော့ကြံတဲ့ရွာသားတွေကိုကြည့်လိုက်ပြီးတော့။ကဲ။ထမင်းလုပ်တွေထားခဲ့ကွာ။မင်းတို့လည်းပြန်ကြတော့။မနေ့ဖန်လူများများခေါ်ပြီးသားပြန်လာခဲ့ကွာ။တောဝက်ထမ်းရအောင်လို့။ဟာအမမာဦးတော်ကျော်ကပိုင်လိုက်လားဗျ။တော်ကျော်ပါကွာငါပြောရင်ဘယ်တော့မှမမှောက်သွားတော့ကြက်ခတ်ဝယ်ယုံကလည်းအုံအုံဆန်းဆန်းလေးဖြစ်ပြီးတော့မြေနဲ့အလွန်နှိမ့်ကက်စွာကပ်ပေါက်နေတာကြောင့်လေဦးတော်ကျော်တို့ကတော့မတ်တက်မရဖဲနဲ့လေးဘက်ကုန်းလိုက်လှဲ့အိတ်လိုက်နေတာနေရပါတယ်ဝယ်ယုံကလည်းအုံဆိုင်နေတာကြောင့်သူတို့နှစ်ယောက်ကိုတော်ဝယ်မြင်တွေ့နိုင်မဲ့ပုံလည်းမရဘူးအလီလုံးနဲ့မကြခင်မှာညနေဆောင်လာခဲ့ပါတယ်သူတို့ခြိထားခဲ့တဲ့ဝက်မကြီးကလည်းမှောင်လာတဲ့ကြောင့်တဆဆာအောနေတာဦးတော်ကျော်ဝက်တောင်းကြီးလည်းမလာသေးဘူးနော်ဟောစိတ်ချပါကွာသူလာမှာပါတော့ဝက်တရားတခြားသားကောင်းနေလို့ညဘက်အဆမရှောက်ဘူးကွညဘက်ကြတော့အိတ်ဖို့ရှာတာပေါ့ကွာမကြခင်မှာပဲတောအုပ်တွင်နေကနေဝက်အော်တန်ကိုကြားရတယ်အော်တန်ကလည်းထွေးထွေးလုံးလုံးကြီးဝက်မကလည်းပြန်အော်တယ်ဝက်ချင်းချင်းစကားပြောဆုံနေပုံရပါတယ်ခဏကြာတဲ့အချိန်မှာဝက်တောင်းကြီးကလည်းဝယ်ယုံအောက်ကိုထွက်လာခဲ့တာတော့ကလည်းပိမ့်ပိအောင်မှောင်နေတော့လေဦးတော်ကျော်ကတော့ဝက်တောင်းကြီးကိုမြင်တွေ့နေရတယ်လေတကူလုံးမဲနဲ့နေပြီးတော့အဆွေကောက်ကောက်ကြီးတစ်ဖက်ရှိပြီးကြံတဲ့တစ်ဖက်ကတော့အဆွေရကျိုးနေတယ်ထင်ရပြီးတော့ငုတ်တို့လေးသာရှိတာလေဦးကောင်းငယ်လေးကနေစတင်ပြီးကြော်ရိုးတစ်လျှောက်ကလည်းတမိုက်ခန့်ထောင်ထနေတဲ့ဝမွေးချမ်းကြီးတွေလည်းရှိဟောနဲတဲ့ကောင်ကြီးမဟုတ်ဘူးကွာအချိန်ရှစ်စရာတော့အသာလေးပဲဟိအာဦးတော်ကျော်ကျုပ်တော့ဘာမှမမြင်ရဘူးဗျဩမင်းကမုတ်ဆိုးမှမဟုတ်တာကွာတို့မုတ်ဆိုးတွေကအမောင်ထဲမှာမီးရောင်မပါပဲမြင်အောင်လို့လေ့ကျင့်ထားတာ우လာရောင်ကလည်းတစ်ပင်မြောက်ကိုဖြတ်တန်းပြီးတော့ထိုးကြနေတော့လဲခက်မိန်မိန်သာဖြစ်ပြီးဟိုတစ်ပြောက်ဒီတစ်ပြောက်ကြနေခြင်းပဲဖြစ်ပါလေမကြခင်မှာတောဝက်ကြီးနဲ့ဝမ်းမာကလည်းထူးဆန်းတဲ့အတန်များနဲ့အော်ဟစ်နေကြဦးတော်ကျော်ကလည်းပြုံးပြီးတော့သူတို့ပြောင်းနေကြပြီကွာနေုံနေုံသူတို့ကိစ္စပြီးတာကိုစောင့်နိုင်အောင်ပဲဒါမှတောဝက်မြူလာလဲအောင်မယ်ငါလဲဝက်တောင်းကြီးရမယ်မလားတောဝက်ကြီးကလည်းတညာလုံးဒီပါဝယုံအောက်မှာစူညံနေရလေအဲ့ဒီနောက်သကောင်ကြော်သွားတဲ့အချိန်မှာတော့ငြိမ်သက်သွားတယ်ဥတော်ကျော်နဲ့ဖိုးရှန်တို့ကလည်းတညာလုံးအိတ်ပဲစောင့်နေရလေအတန်ကြာတော့လဲဥတော်ကျော်ကဖိုးရှန်ဘက်ကိုကြည့်လိုက်ပြီးတော့မင်းမှလှမ်းပါတယ်မလားဖိုးရှန်ကလည်းခေါင်းညိတ်ပြတာပေါ့ဒီမင်းလှမ်းဦးငါ့ကိုပေးထားငါအချက်ပြတာနဲ့မင်းဟာဟောဒီဝယုံကြားထဲကနေထွက်ပြီးတော့ဝက်တောင်းကြီးကြောင်းအော့ကွာဗျာဖြစ်ပါဖြစ်ပါမလားဗျ
ဖြစ်ပါလေကွာမင်းစီကိုအဲ့ဒီဝတ်တောင်ကြီးပြေးလာလိမ့်ငါတို့လမ်းခုလက်ကနေစီးပြင်မယ်ကွာဟာဗျာမတော်လို့ဥတော်ကျော်ပြစ်တာတော့ဝက်ကြီးကိုမထီရင်ဘယ်လိုလုပ်ဟာမထီဦးဆိုတာမရှိပါဘူးကွာလှုပ်ဆမ်းပါကွာမင်းရလေဒါနဲ့လှမ်းရောဘာလုပ်တာလဲဟာမင်းလက်ထဲမှာလှမ်းကင်ထားမှာတော့ဝက်တောင်ကြီးရဲ့မင်းစီပြေးလာမလားလှုပ်ဆမ်းမှာဖိုးရှမ်းရမင်းပြောတော့ငါစကားနားထောင်မယ်ဆိုဖိုးရှမ်းကလည်း6လောက်ထော်ကျိုးကြီးနဲ့ဝယုံမင်းအောက်ကနေ4ဘက်ထောက်ထွက်ခဲ့ပါလေဥတော်ကျော်ကလည်းတနတ်နဲ့လှမ်းကိုကင်ဆွဲပြီးတော့ထွက်လာခဲ့လိုက်တယ်ဖိုးရှမ်းမင်းအဟိုနာဂုံလေးနာကိုတော့ကွာငါဒီမှာစောင့်နေမယ်ပိုးချန်ကလည်းထော်ကျိုးထော်ကျိုးနဲ့ဂုံလေးအနီးကိုတော့လိုက်ပါတယ်တောဘနဲ့ဝမ်မကြီးကလည်းမမောပပန်းနဲ့အိပ်ပျော်နေပုံရတယ်လေအဲ့ဒီလိုနဲ့ဖိုးချန်ကလည်းဂုံလေးပုံရောက်ခဲ့တယ်ထိုဂုံလေးကတော့ဥတော်ကျော်နဲ့ဂိုင်း20ခန့်အကွာဝေးတယ်လေဥတော်ကျော်ကလည်းဖိုးချန်ကိုအော်ဟင်းရန်ချက်ပြလိုက်တော့ဖိုးချန်ကလည်းအတန်ပြေးကြီးနဲ့အော်လာထိုကောင်မှာတော့ဝယုံအောက်ကဝတ်တောင်ကြီးကလည်းလူလဲထပတ်ဝန်းကျင်ကိုကဲခတ်နေတာပေါ့ဟာဟိအော်လေကွာဆက်အော်ဥတော်ကျော်ကလည်းအတန်အုံအုံနဲ့ပြောလိုက်တဲ့ခါမှာဖိုးချန်ကလည်းလက်နှစ်ဖက်ကိုလေးပုံဆန့်တန်းဝှေ့ရမ်းနေတဲ့ဟေးလာခဲ့လေငါဒီမှာဟဲ့ထိုကောင်မဝက်တောင်းကြီးကလည်းအချိန်နေကြည့်နေပုံရတယ်လေလူတူဦးဖြစ်မှန်းသိတဲ့အတွက်လည်းတောင်ကုန်းမို့ပြည့်တက်လာဥတော်ကျော်ကလည်းတနတ်နဲ့ထိုးချိန်ထားတာလေဝက်တောင်းကြီးကလည်းတလုံးလုံးနဲ့ပြည့်တက်ဥတော်ကျော်ကလည်းဦးကောင်းကိုချိန်ရွယ်ပြီးတော့တနတ်မောင်းခလုတ်ကိုညှစ်လိုက်ပါတယ်ကြည်စန်းကလည်းဝက်တောင်းကြီးရဲ့လက်ပြင်ကိုဝင်ရောက်ပြီးတော့ဖောက်သွားတာလေသို့တော်လည်းဝက်တောင်းကြီးကတော့အပြေးမရဖဲဆက်ပြေးလာဥတော်ကျော်ကလည်းလက်တွင်းထဲကတနတ်ကိုပြေးချပြီးလှန်ကိုဆွဲပြီးတော့တော့ဝက်ကြီးထံကိုပြေးလိုက်ပါတယ်ဖိုးချန်တယောက်ကတော့အလွန်ထိတ်လန့်ပြီးအတန်ကုန်အော်ဟစ်နေတာပေါ့ဥတော်ကျော်ပြည့်ချက်ထိမှန်သွားတော့လေဝက်တောင်းကြီးကမသေးတဲ့အပြင်သူ့ထံကိုအချိန်နဲ့ပြေးလာနေပြီဖြစ်တယ်လေဖိုးချန်ခြေတော့ကလည်းထော်ကျိုးဖြစ်နေတာမို့လို့ရှောင်တိန်လို့လည်းမရဥတော်ကျော်ကလည်းဝက်ကြီးထံကိုဘေးကနေပြေးတက်သွားပြီးရနောက်လက်ထဲမှာကင်ထားတဲ့လှန်သွားနယ်လေအာကုန်ထိုးဆိုင်ချလိုက်ပါတယ်လှန်နဲ့ထိုးဆိုင်ပြီးတဲ့ခါမှာတော့သူ့ကိုယ်လုံးအားနေပါဝက်ကြီးကိုတွန်းထည့်လိုက်ရမှာတော့အချိန်နဲ့ပြေးတက်လာတဲ့ဝက်ကြီးကလည်းဖိုးချန်နဲ့သုံးတောင်အကွာခန့်မှာဖြတ်တန်းသွားပြီးတဲ့နောက်နဘေးကိုစောင်းပြီးတော့လဲကြသွားတာပေါ့ဥတော်ကျော်ကလည်းအလုံးမောပန်းစွာနဲ့ထိုင်နေမိဖိုးချန်ကတော့တောင်းတောင်ကြီးရက်နေတာပေါ့ဖိုးချန်ဟေးကဖိုးချန်ဥတော်ကျော်ခေါ်လိုက်မှဖိုးချန်ကလည်းသတိပြန်ဝင်လာတာပေါ့အဲ့ဒီနောက်သူနဲ့မလန်းမကန်းမှလဲကြနေတဲ့တောဝက်ကြီးကိုကြည့်ပြီးတော့သိပြီလားဗျ။ဩသိပြီကွာ။ဟာဒါနဲ့ကြည်ထီတော်တောင်ဒီကောင်ကြီးကဘာမှမဖြစ်ဘူးနော်။အေးပေါ့ကွာအဲ့ဒါကြောင့်ငါမင်းစီကလှန်တောင်းထားတာ။တားကောင်ရမ်းကြည့်တဲ့ခါမှာကြည်ကန်အားကိုခန့်နိုင်တယ်ကွာ။ကြည်ကန်အားလုံးနဲ့သူတို့ကမလဲဘူးပေါ့။တကယ်တော့သူ့နှလုံးသားကိုကြည်ကဖောက်ဝင်ပြီးသွားပြီ။ကြံနေတဲ့အသက်နဲ့ဆက်ပြေးနေတာကွာ။အဲ့ဒီတော့လေငါလည်းသူလဲကြသွားအောင်လို့လှန်နဲ့ပြေးထိုးတာ။ဖိုးချန်တယောက်ကလည်းတပြင်းချလိုက်ပြီးထိုင်ချလိုက်ပါတယ်။အဲမိုးလင်းခဲ့ပြီလေဖြစ်တယ်။ဥတော်ကျော်တယောက်ကတော့ဝက်တောင်းကြီးရဲ့အဆွဲကိုဖြတ်ယူလိုက်တဲ့ခါမှာအဆွဲကြီးကလည်းလိန်ကောက်နေပြီးဂွင်းသဏ္ဍန်တောင်ဖြစ်နေ။ဥတော်ကျော်မှန်းထားတဲ့အချိန်ဝက်တောင်းကြီးကတော့အချိန်90နီးပါရှိတယ်လေ။နေမမြင့်ခင်မှာရွာသား9ဦးလည်းရောက်လာခဲ့တယ်။ထိုဝက်တောင်းကြီးကိုမြင်တဲ့ခါမှာတော့အလွန်မျက်လုံးပြူသွားတာပေါ့။ဟာ!နဲတဲ့ကောင်ကြီးမဟုတ်ဘူးဟေ။ကဲကဲနဲတာတွေများတာတွေလုံမနေနဲ့။လောလောဆယ်တော့ဝက်ကိုဖြတ်ရအောင်ဟိ။ဒီတိုင်းသိရင်တော့လွဲမှာမဟုတ်ဘူး။ဥတော်ကျော်ကလည်းဝက်ကြီးရဲ့ပေါင်များနဲ့ခြေလက်များကိုဖြတ်တော့လိုက်ပြီးကျန်တဲ့ဝက်ကိုလုံးကြီးကိုဝက်လုံးနဲ့ရှို့ပြီးတော့ထမ်းခဲ့ပါလေ။ဖိုးချန်တယောက်ကတော့ဝက်မကြီးကိုဆွဲပြီးတော့ခြေတော့ထော်ကျိုးထော်ကျိုးနဲ့လှမ်းလာခဲ့တာပေါ့။ရွာရောက်ရင်ကျုပ်တို့တော့ဝက်သားလကားကြွေးမှလာဥတော်ကျော်။စိတ်သာချဟေး။ငါတို့စင်သက်အရက်ဝေးတာမဟုတ်ဘူးကွာ။အခုတော့ဝက်တောင်းသားကိုအရက်ကိုဝေးမယ်ကွာ။အင်ဂျင်90ခန်းသာရှိတဲ့ရွှေကြီးမြင့်ရွာလေးကတော့ထုံနေအတွက်ကတော့ဝက်တောင်းအသားကိုလည်းတဝါကြီးစားကြရတော့မှဖြစ်ပါလေ။ကျွန်တော်ချန်လေးကနေအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာအကဆော်ရေးသားထားတဲ့မုတ်ဆိုးကြီးတောကျော်ပါဝင်တော့တင်းခွဲဝက်တောင်းဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်လည်းဘလို့စိတ်ဝင်စားပဲကောင်းတဲ့ဇလန်းလေးကိုထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ